ခါနေပြန်ပြီလားဟုတ်ပါအရင်ပြန်မှန်းနေပြီရံပြန်မှန်းနေပြီမလား brand shampoo ရေးတဲ့တောက်ရတာပို့လွယ်တယ်တကယ်ပြောတာရှင်းတောက်ကြည့်လိုက်ဟာတကယ်တောက်လို့ကောင်းတာပဲဒီလိုဆိုနေတိုင်းဘယ်ချိန်ဖြစ်တောက်နိုင်ပါ့မလဲဒါရီကုန်ပြီမေဗျာပင်မနာရီကိုအချိန်တော်ပြတ်တက်တာစီပြီးတောက်ရပုံပုံလွယ်ပုံပေါ်ဆက်ထားတဲ့ brand shampoo ရေးတဲ့